အားလုံးမင်္ဂလာပါဒီနေ့ကတော့ Entry Smartphone ဈေးကွက်ထဲမှာ G85 အသုံးပြုပြီးထပ်မံဝင်ရောက်လာတဲ့ Oppo A18 လေးကို unboxing လုပ်ပြီးတော့အတူတူကြည့်မှာဖြစ်ပါတယ် Oppo A18 ပါ RAM 4 128GB version ကို 3,800,000 ဝန်းကျင်နဲ့ဝယ်ယူရရှိနိုင်မှာဖြစ်ပါတယ်ကဲဘာတွေပါတော့ကြည့်ရအောင်ပါပုံမှန်တိုင်းပါဝင်နေကြ 0.7 လောက်ထူရှိတဲ့ silicon လေးပါမယ် user guide cut လောက် scene ejector လေးပါပါမယ်နောက်ထပ်ဒီမှာတော့ကျွန်တော်တို့ဖုန်းပြီးမှကျွန်တော်ကြည့်ပါမယ် Type C ဂျို10 watt charging ခေါင်းလေးပဲပါဝင်မှာဖြစ်ပါတယ်ပါဝင်တဲ့ specification တွေရောဒီမှာအကျဉ်းရေးပြပါပါတယ် RAM 4 128GB version ပါမယ် 5000 mAh battery 98 refresh rate support ပေးတဲ့ LCD ကိုတက်ဆင်ပေးထားတယ် screen size ကတော့ 6.56 inch ရှိမယ် Oppo A18 လေးကိုမြင်တွေ့ရမယ့် back cover design အသားနာပါ Entry smartphone တွေရဲ့ထုံးစံတိုင်းတော့ plastic bag plastic frame ကိုသုံးပေးထားတယ်နောက်ဘက်ချင်းကတော့ကျွန်တော် matte finish နဲ့လုပ်ပေးထားတာရေသူ့ရဲ့ Oppo glowing design ကတော့ထုံးစံတိုင်းပဲလှမြဲလှစေပဲပြေးထားတဲ့ gradient color design တွေကတော့ကျွန်တော်တို့တော်တော်သဘောကျစရာကောင်းတယ်ကင်မရာအနေနဲ့က8 megapixel main camera ပါမယ်2 megapixel depth sensor လေးပါမယ်ဒီမှာတော့ကျွန်တော်တို့ innovative AI camera ဆိုပြီးရေးပေးထားတယ် Oppo စာတန်းလေးလည်းဒီမှာတွေ့ရပါတယ်အထူအနေနဲ့ကတော့ 8.15mm ရှိပြီးတော့အလေးချိန် 188g ဆိုတော့အရင်ကြီးလေးတဲ့ထဲမှာတော့မပါဘူးဖုန်းကလည်းတိတ်ပြီးတော့ထူတဲ့ထဲမှာမပါပါဘူးပေါ့နော်အပေါ်ဘက်မှာတော့လုံးဝကျွန်တော်တို့ပြောင်းလုပ်ပေးထားတယ်ဒီဘက်ပြီးမှာတော့ volume up down power button မှာပဲ side mount fingerprint လေးကိုထည့်ပေးထားတယ်အောက်ဘက်ချက်မှာတော့ speaker ပါမယ် Type C port ပါမယ် mic ပါမယ် 3.5mm audio jack ပါမယ်ဒီဘက်မှာတော့ကျွန်တော်တို့ sync slot လေးထည့်သွင်းပေးထားတာကိုတွေ့ရပါတယ်နောက်တစ်ခုအနေနဲ့ကကျွန်တော် camera band ကြီးကလည်းအရင်ကြီးတော့ထွက်နေတဲ့အနေအထားမှာတော့မရှိဘူး selfie camera နေကတော့5 megapixel selfie camera ပဲပါတယ် Oppo Entry smartphone တွေရဲ့ထုံးစံတိုင်းပန်ရှိုးနဲ့မလာဘူး notch နဲ့ပဲရမယ် SIM card ကတော့ 3 slot ဖြစ်ပြီးတော့ SIM card 2 memory card ပြိုင်လို့ထည့်သွင်းအသုံးပြုနိုင်မှာဖြစ်ပါတယ် screen size အနေနဲ့ကတော့ 6.56 inch IPS LCD ကိုပဲသုံးပေးထားတယ် resolution အနေနဲ့က 720p resolution ကိုပဲကြည့်ရမယ်ကျွန်တော်တို့ color gamut က DCI-P3 100% sRGB 100% support ပေးတယ်တော့သူ့ရဲ့ website မှာဖော်ပြပေးထားတာတွေ့ရတယ် 90Hz support ပေးမယ် color bitrate အနေနဲ့ကတော့ 8bit color showing လုပ်ပြီးနိုင်တယ်လို့သူ့ရဲ့ site မှာအတိအကျရေးပေးထားတယ်ပေါ့အဲ့တော့ကျွန်တော်ဆက်ပြီးတော့ဆက်ရက်လုပ်ပြီးကြည့်လိုက်ရအောင်ပါဒီဖုန်းတွေရဲ့ထုံးစံတိုင်းတော့ဒီချင်းတွေ bezel တွေကတော့ထူမြဲထူစေအနေထားတစ်ခုမှရှိတယ်ဒီနေ့ကျွန်တော်တို့နောက်ဝင်တဲ့ Android smartphone တော်တော်များများပေါ့ Samsung ဆိုရင် A05 Vivo ဆိုရင် Y70s ကဲနောက် Redmi တွေကဆိုရင် Redmi 13C နောက်ထပ် Oppo တွေကဆို Oppo A18 အားလုံးဒီ MTK ရဲ့ HELIO G85 ကိုအသုံးပြုပေးထားတာဖြစ်ပါတယ်အဲ့တော့ performance တွေကတော့အတူတူပဲ Oppo A18 လေးကိုဆက်လက်လုပ်ပြီးတော့မြင်တွေ့ရမယ့်အနေထားပါ official ဝင်လာတဲ့အလုံးဖြစ်တာနဲ့ညီ Google Service ဘာညာအားလုံးပါတယ်နောက်တစ်ခုအနေနဲ့ဒီ display ရဲ့ color တွေကိုကြည့်ရတာ LCD ဖြစ်ပေမဲ့မစိုးဘူးအဓိကအကြောင်းရင်းကလည်းသူ့ရဲ့ site မှာဖော်ပြထားတာတော့သူ့ရဲ့ setting တွေကကျွန်တော် display and brightness မှာဒီ screen color move ဆိုတာရှိရပေါ့နော် screen color move မှာကျွန်တော်တို့က vivid color မှာထားတယ်ဟေးဆိုရင်DCI-P3 100% support ပေးနိုင်တယ်လို့သူကပြောတယ်natural မှာထားမယ်ဟိတ်ဆိုရင်တော့ sRGB color gamut 100% support ပေးမယ်ပေါ့အဲ့တော့ကျွန်တော်တို့ဒီမှာဆန်းတာ vivid color မူလေးနဲ့ပဲကျွန်တော်တို့ဆန်းပြီးတော့အသုံးပြုကြည့်မယ်ပေါ့နော်အဲ့တော့ color saturation လေးတွေကမစိုးဘူးဗျာ LCD သုံးထားလို့ဆိုပြီးဖြူဖြူကြီးဖြစ်နေတဲ့အနေအထားမှာတော့မရှိဘူးbrightness အနေနဲ့ကလည်းတော်တော်အဆင်ပြေတဲ့အနေအထားတစ်ခုမှာတော့ရှိတယ်ဒါပေမဲ့အလင်းများတဲ့နေရာမှာကြည့်ရင်နေအောင်တက်ထိုးရင်တော့ LCD ရဲ့ထုံးစံတိုင်းမျက်လုံးကိုအားစိုက်ပြီးကြည့်ရနိုင်တဲ့အနေအထားတော့ရှိနိုင်တယ် refresh rate ကလည်းကျွန်တော်တို့ပို့ကဆွဲရတာမြန်ခြင်းနဲ့ဟိတ်ဆိုတော့ high မှာထားဖို့ high မှာထားရင် 90Hz နဲ့အလုံးလုံးမယ် standard မှာထားရင်တော့ 16Hz နဲ့ထားမယ်16Hz နဲ့အလုံးလုံးမယ်ပေါ့နော်လောလောဆယ်ကျွန်တော် auto select နဲ့ပဲစမ်းပြလိုက်ပါမယ် Oppo A18 မှာ Color OS 13.1 ကိုသုံးရမယ် storage က 128GB ပါတယ်ပေါ့နော်ကျွန်တော်တို့ MTK HELIO G85 processor ကိုသုံးထားတယ် 6.56 inch display ရှိမယ် battery 5000 mAh 10 watt charging နဲ့ပဲအားသွင်းရမယ် RAM က 4GB တကယ်လို့ memory extension သုံးချင်ရင် 4GB ထိထားပြီးသုံးတာဖြစ်တဲ့အတွက် Gyro RAM 4GB ရမယ်ရှေ့ကဒီ selfie camera 5 megapixel rear camera 8 နဲ့2 megapixel ပါတယ်ပေါ့နော် dual camera ဆက်တဲ့ Android version 13အသုံးပြုထားပါတယ်ကျွန်တော်တို့ဘာမှထွေထူးမရှိဘူးကင်မရာလေးအနည်းငယ်စမ်းကြည့်မယ်ပေါ့နော်ဘယ်လိုအနေထားရှိတော့ Entry smartphone ရဲ့ကင်မရာဆိုတော့အများကြီးတော့မမျှော်လင့်နဲ့ပေါ့နော်အဲ့တော့ထုံးစံတိုင်းပဲကျွန်တော်ဒီမှာ night move ပါမယ်အဲ့ပေါ့ Entry smartphone မှာ night move ပါတာတော့မစိုး video ပါမယ် photo ပါမယ် portrait ပါမယ်မိုးထဲမှာကြောက်တိုင်းလေးစီရဲ့ pro မှုရဲ့ panorama မှုပါမယ် sticker မှုပါမယ်ပေါ့
selfie မှာရော selfie မှာလည်းအတူတူပါပဲပေါ့နော်ကျွန်တော် photo portrait video ပါမယ် selfie camera ရဲ့ကျွန်တော် video မှာဆိုရင် 1080p 30fps တော့ရိုက်လို့ရမယ် main camera 8 megapixel ရဲ့ video မှာရော 1080p ပဲဖြစ်ဖို့များပါတယ်เนาะ 1080p 30fps ကအများဆုံးရိုက်လို့ရမယ် 720p 1080p 30fps ဒါ video မှုပေါ့ကင်မရာကတော့အရင်ကြီးမျှော်လင့်လို့ရတာမရတာဆိုတော့ပုံထွက်အနေငယ်တော့ကျွန်တော်တို့ကြည့်လို့ရအောင်ထည့်ပေးထားပါမယ်မျှော်လင့်ထားတဲ့အတိုင်းပါပဲပုံထွက်တွေအနေထားကတော့အရင်ကြီးကောင်းတဲ့အနေထားတစ်ခုမှတော့မရှိဘူးဒါပေမဲ့ကျွန်တော်တို့က entry smartphone ကိုအရင်ကြီးကောင်းတယ်မကောင်းဘူးလေကြီးများလို့ရတယ်အဆင်မပြေဘူးပေါ့ဗျာဒါကတော့ကျွန်တော်တို့ရမယ့်အနေထားတစ်ခုမှတွေ့ရမယ့် result တွေပါဒီ selfie ရော portrait ရော outdoor အနေငယ်တော့ကြည့်လို့ရအောင်ရိုက်ခဲ့တယ် selfie camera ကတော့ထုံးစံတိုင်းဖွေးပြီးတော့ဖြူပေးရတော့ဖြူပေးတယ်ဒါပေမဲ့ detail တွေသိမရဘူးနည်းနည်းကျွန်တော်တို့ noise ထားခြင်းနဲ့ portrait လည်းထုံးနည်းလည်းကောင်းပဲပေါ့အရင်ကြီးကောင်းတဲ့ထဲမှာတော့မပါဘူးဒါပေမဲ့လည်းအပြစ်လည်းမပြောချင်ပါဘူးဒါ entry smartphone မို့လို့ပါ Oppo A18 လေးရဲ့ display အနေထားပေါ့နော် 720p resolution နဲ့ကြည့်ရတာလွယ်ပြီးတော့ရတဲ့ color saturation ဘာညာကcontrast တွေရောကောင်းတယ်ပေါ့နော်သူ LCD ဒီမှာကြည့်လိုက်ပါနော်ကျွန်တော် brightness ကတော့ထုံးစံတိုင်းပဲ entry smartphone တွေရဲ့ထုံးစံတိုင်းအရင်ကြီးတော့မများဘူး။နော် HDR content တွေကိုကြည့်ရတဲ့နေရာမှာရတဲ့ result လေးကတော့တော်တော်အဆင်ပြေတယ်ပေါ့နော်။နောက်ပြီးတော့သူ့ရဲ့ site မှာပြောထားသလိုပဲကျွန်တော်တို့ vivid color မှုနဲ့ထားပြီးကြည့်တဲ့အချိန်ဆိုရင် DCI-P 300% ပြီးတယ်ဆိုတဲ့အညီပေါ့နော်။contrast တွေ color တွေဒီ LCD ပေါ်မှာပဲတင်းတင်းရင်းလေးမြင်ရတယ်ပေါ့နော်။အရင်ကြီးအယောင်လေးအဖွာဆုပ်ဆုပ်ကြီး desaturate ဖြစ်နေတာမျိုးမရှိဘူးအဲ့တခုတော့ရှိတယ်။ဒါပေမဲ့720p resolution ကြောင့်တချို့ကလည်းကြိုက်ချင်မှကြိုက်မယ်ဒါပေမဲ့ entry smartphone ထဲမှာသူ့ panel လေးကလည်း multimedia ခံစားဖို့အတွက်အဆင်ပြေပြေကြည့်လို့ရတဲ့အထဲမှာထည့်လို့ရပါတယ်အဲ့တော့အသေးသေးကတော့ကျွန်တော်ကြည့်လိုက်ပါentry smartphone တစ်လုံးအနေနဲ့ပြတဲ့အယောင်တွေ color တွေ contrast တွေကကျင်းနေစရာအနေထားတစ်ခုမှရှိတယ်တော်တော်အဆင်ပြေရဲ့အနေထားမှာတော့ရှိပါတယ် display ဘိုင်းအနေနဲ့ပြောရရင်နောက်ကျွန်တော်အသံပေါ့အသံကတော့အကုန်လုံးသိထားတဲ့အတိုင်းဒီကောင်က entry smartphone ဖြစ်တာနဲ့ညီ speaker mono speaker တစ်လုံးနဲ့ပဲလာတယ်ပေါ့နော်အသံကတော့ပုံမှန်ဆိုရင် तू က100%ချဲလို့ရတယ်ဗျာဟာ300% เนาะ300% ထိရတယ်တော်တော်ကြီးကျယ်ပါတယ်အသံခြေလုံးဖမ်းလိုက်မယ်နော်ဒါကျွန်တော်တို့သူ့ရဲ့300%ကိုမချဲ့ရသေးဘူးအဲ့ဒီအနေထားမှာအတန်းတော်တော်ကျယ်တယ်ဘောလုံးက300% share လို့ရပါတယ်အဲ့ဒါဆိုရင်သူ့ရဲ့ decibel က115အထိရောက်တယ်ဆိုတာတော်တော် speaker ချဲ့ရဲ့ထဲမှာပါတယ် Oppo A18 ရဲ့အတန်ကိုနားတော်တာဆင်ခဲ့ရတာဖြစ်ပါတယ်
ပုံမှန်တွေ့နေကြ Android smartphone တွေရဲ့ speaker တွေမှာအတော်အတန်ကျယ်လို့ပြောလို့ရအောင် decibel နဲ့နေဆိုရင်115 decibel ထိသူ့ရဲ့ ultra volume 300 share တဲ့အချိန်မှာရတယ်ပေါ့နော်အဲ့တော့အတန်ကြီးကတော့တော်ကျယ်တယ်ထွက်လာတဲ့ကြားတဲ့ sound ကလည်း Android smartphone တစ်လုံးအနေနဲ့တော့ကျင်းတဲ့ဆရာကောင်းတယ်ပေါ့ဗျာ mono speaker ထဲမှာဆိုရင်တော်အဆင်ပြေတဲ့အထဲမှာထည့်လို့ရတယ်Gyro test မှာဆိုရင်တော့ထူးဆန်းမှာပဲเนาะကျွန်တော်တို့အရင်ဆိုရင် Gyro မထည့်ပြီးတဲ့ Oppo ကဒီမဲ့ကျွန်တော်တို့Gyro လည်းပါတယ်เนาะ gyroscope yes တဲ့เนาะ magnetometer yes တဲ့နောက် accelerometer yes ဆိုတော့ sensor တွေအကုန်လုံးပါတယ်ပြီးတော့ compatible လေးဖြစ်တယ်ပေါ့အဲ့တော့အရင်ဆုံးကျွန်တော် mobile legend ကြည့်အောင် Oppo A18 မှာရမယ် mobile legend graphic setting မှာတစ်ချက်ကြည့်ပါเนาะအော်ဒီကောင်မှာကျွန်တော်တို့သူက frame rate က high ထိရတယ် graphic ကultra ထိတော့ပွင့်တယ်သူရဲ့ recommend ကတော့ medium high ပေါ့ဗျာဘရိုတကယ်လို့ဟိုကြာရှည်စော့မယ်မထင်မခော့စော့ကျင်တဲ့ဟိတ်ဆိုတော့ medium high သူပြောထားတဲ့ recommend ပေးထားတဲ့အတိုင်းစော့ဟိုအဆင်ပြေစော့လို့ရနိုင်တယ်ပေါ့နော်ဟိုပူလာရင်တော့ထင်နိုင်တယ်ဒါပေမဲ့အဲ့ကျွန်တော်တို့ cooling fan ဘာညာတက်သုံးပေါ့ultra နဲ့ high နဲ့စော့မယ်ဟိတ်ဆိုရင်တော့ထစ်ဖို့ရာခိုင်နှုန်းပိုများတာပေါ့ဗျာသူ recommend ပေးထားတဲ့ဒီအမြဲတမ်းကြည့်လိုက်ပေါ့နော်ကိုယ့်ရဲ့ဖုန်းကဘယ်ကောင်အနေထားနဲ့စော့လို့ရအောင်ဒီပဲလက်မလေးထောင်ပေးထားရလားအဲ့ဒီတိုင်းစော့မယ် medium high နဲ့စော့မယ်ဟိတ်ဆိုတော့smooth ဖြစ်စော့လို့ရကောင်းရနိုင်ပါတယ် Oppo A18 မှာရမယ် graphic setting patch ကိုဝင်ကြည့်တာပေါ့နော်အဲ့တော့ graphic မှာတော့ကျွန်တော် HD high ရမယ် balance ကို ultra ရမယ်ကျွန်တော်ပြောတဲ့ graphic setting ပါပဲเนาะsmooth ultra ရမယ်ပေါ့အဲ့တော့ gyro sensitivity ကတော့ပေါ်မပေါ်ကျွန်တော်နည်းနည်းလေးဝင်ကြည့်မယ် gyroscope တော့ပါတယ်ပေါ့နော်ရှေ့မှာကျွန်တော် gyro sensor ကိုစမ်းခဲ့တဲ့အနေထားမှာအဲ့တော့ always on လုပ်ပြီးတော့ခဏလေးဝင်ကြည့်လိုက်အောင်ဂျာရီကတော့ကျွန်တော်တို့ပါတယ်ပေါ့နော်နည်းနည်းလေးတော့ကျွန်တော်ဒီလိုမျိုးဟို scope ချိန်မဲ့ဟိဆိုရင်သူကမီလီစက္ကန့်လေးလောက်နည်းနည်းလေးလေးတယ်ပေါ့နော်ဘတ်ဆိုဒီလိုကောက်ချိန်လိုက်လို့တန်းမသွားဘူးနည်းနည်းလေးအဲ့လိုဘယ်လိုပြောမလို့ဂျာရီကောင်းပြင့်နေကြသူဆိုရင်တော့ဒီဟာကိုသိလိမ့်မယ်ပေါ့နော်နည်းနည်းလေးမစိုးသလောက်လေးဒါလေးတယ်လို့ခံစားရပါတယ်ဒါပါပဲပေါ့နော်ကျွန်တော်ပြောခဲ့သလိုပေါ့အဓိကဒီကောင်နဲ့ရမယ့် graphic setting ကိုပြတာgame ဆော့ဖို့ high ပြီးွယ်ဖို့ဖုန်းနေမဟုတ်ဘူးပုံမှန် daily usage သုံးဖို့တက်ကတော့ဒီ G85 ကအဆင်ပြေတဲ့အနေထားမှာရှိပါသေးတယ်အဲ့တော့ကျွန်တော်တို့ဒီနေ့ Oppo A18 လေးကို unboxing လုပ်ပြီးတော့ first impression အနေနဲ့ပြောရရင် Android smartphone တစ်လုံးအနေနဲ့ကတော့သူ့ big quality အသားအနာကျွန်တော်တို့ပုံမှန် mid range ဈေးထဲမှာရှိတဲ့ဖုန်းတွေရဲ့ design အသားအနာမျိုးကိုရတာတွေ့ရတယ်ပို့ပြီးတော့လဲ Oppo glowing design ကဒီဖုန်းလေးမှာသုံးပေးထားတာလှတယ်နောက်က big quality အနေနဲ့က matte finish ပုံစံသုံးပေးထားတာမှန်ပြီမဲ့ကျွန်တော်တို့လက်ရတော့ထင်နိုင်တဲ့အနေထားတစ်ခုမှရှိတယ်ဒီ flat cover flat frame ကိုသုံးပေးထားတာတော့ပုံမှန်ဒီနှစ်မှာတွေ့နေကြဖုန်းတွေရဲ့ design အသားအနာလိုပဲပြောလို့ရပါတယ်ပါဝင်တဲ့ကင်မရာတွေကတော့8 megapixel main camera နဲ့ဒီရှေ့က5 megapixel selfie camera နဲ့ရတဲ့ပုံရိပ်တွေကတော့ပုံမှန်ပဲဗျအရင်ကောင်းတယ်ဆိုတဲ့အနေထားမှာမရှိဘူး Android smartphone တစ်လုံးအနေနဲ့လည်းကင်မရာကြီးကို high ပြီးတော့ဝင်မယ်လို့တော့မထင်ဘူးဒါပေမဲ့ပုံထွက်ကတော့အရင်ကောင်းတဲ့ထဲမှာမပါဘူးကျင်းတဲ့ဆရာရှိတာ multimedia ဘိုင်းခံစားဖို့အတွက်သူ့မှာပါဝင်တဲ့ display 720p resolution ဖြစ်တာလွယ်ပြီးတော့ရတဲ့ရုပ်ထွက်တွေက LCD Android smartphone တစ်လုံးအနေနဲ့တော်ကောင်းတယ်ဆိုတဲ့အယောင်သွေးတွေကိုပြနိုင်တာကိုတွေ့ခဲ့ရတယ်။ပေါင်တဲ့ speaker ကလည်းတွေ့နေကြ mono speaker ထဲမှာတော်အတန်ကျယ်တယ်။သူက300 volume ထိချဲ့လို့ရတာလည်းပါပါတယ်เนาะကျွန်တော်ဒီမှာ300 volume ထိချဲ့လို့ရတာပေါ့နော်300% ထိချဲ့လို့ရတော့ကျတော့အတန်ကြီးတော်ကျယ်ပြီးတော့ရတဲ့အတန်ထွက်က Android smartphone ထဲမှာ multimedia ဘိုင်းအတွက်ဆိုရင်တော့ဒီကောင်ကွတ်တယ်လို့ပြောလို့ရတယ်ပါဝင်တဲ့ SoC G85 ကတော့အားလုံးသိထားတဲ့အတိုင်း daily usage အတွက်ကတော့ကောင်းကောင်းအဆင်ပြေတယ် game heavy usage အတွက်ကတော့အဆင်မပြေနိုင်ဘူးပေါ့နော်ပူလာရင်တော့ထစ်နိုင်တဲ့အနေအထားမှာရှိတယ်ပါဝင်တဲ့ battery 9000 mAh ကလည်းဒါကျွန်တော်တို့ daily usage အတွက်ကောင်းကောင်းလုံလောက်အသုံးပြုနိုင်တယ်လို့မကောင်းတဲ့အချက်က10 watt charging နဲ့ပဲအားသွင်းတာစပ်ဖို့ပေးတာယူတော့ကျွန်တော်သိပြီးတော့သဘောမကျဘူးဒါပေမဲ့ပေါ့နော်ကျွန်တော်အခု4သိန်းအောက်မှာ G85 နဲ့ဝင်တဲ့ဖုန်းတော်တော်များများရှိရပေါ့ Redmi 13C နောက် Samsung နဲ့ဆို A05 Vivo ဆိုရင် Vivo Y70s 4128ဆိုလဲဒီကောင်နဲ့ဈေးအတူတူလောက်ရှိတယ်။နော်အဲ့ထဲမှာ G85 သုံးထားတဲ့ Android smartphone တွေထဲမှာနောက်ထပ်ရွေးချယ်စရာ Oppo A18 လေးရလဲဒါဈေးကွက်ထဲမှာဝယ်ယူရရှိနိုင်ပါပြီလို့ပြောရင်းနဲ့ကျွန်တော်တို့ဒီနေ့ unboxing လေးကိုဒီမှာတင်အဆုံးသတ်ပါမယ်။အားလုံးဘိုင်ဘိုင်ပါခင်ဗျာ။ Here we go.